မင်္ဂလာပါရှင်။နေပြည်တော်မူလဝသနဲ့ဇလာဗီယာညွှန်ကြားမှုစည်းထနာမှာ2019ခုနှစ်စက်တင်ဘာလ15ရက်နေ့နေ့လယ်12နာရီခန့်ထုတ်ပြန်တဲ့မူလဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မြန်မာစံတော်ချိန်17:30နာရီချိန်မူလဝသဂျိုရူမှာဖန်ရရှိတဲ့ပုံရမင်္ဂလာဗီလောအများပိုင်းမှာတိတ်တိတ်တိတ်ဖြစ်လို့နေပြီးကပ်ပလီဗီလေးပြင်းနေ။ကျန်မင်္ဂလာဗီလောတို့မှာတိတ်တိတ်တိတ်မှတိတ်ထူရနေပါတယ်။မြန်မာနိုင်ငံပုံမှာကတော့မြန်မာနိုင်ငံလက်ပိုင်းဒေသတွေမှာတိမ်နေတယ်မှာတိမ်သေးတယ်ဖြစ်လို့နေပြီးကြံဒေသတွေမှာတိမ်သေးတယ်ဖြစ်လို့နေရကိုတွေ့ရပါတယ်။မင်္ဂလာဗင်လယ်ော်ခြေနေမှာကပ်ပလီဗင်လယ်ပြင်နဲ့မင်္ဂလာဗင်လယ်ော်တောင်ပိုင်းတို့မှာမုတ်တုံလေးအာတင်တယ်မှာအကောက်နေပြီးကြံမင်္ဂလာဗင်လယ်ော်မှာမုတ်တုံလေးအာနေနေပါတယ်။မြန်မာဗင်လယ်ပြင်မှာမြဝကျုံပေါ်မုံတမာခွေမွန်တနင်္သာရီကဲရွေးတဲ့ချောင်းနဲ့ကန်းလုံပင်လေးမျိုးမှာတခါတည်းရန်မူးသက်လေးပြင်းများကြောက်ပြီးလှိုင်းတင်တဲမှာလိုက်ကြည့်နိုင်ပါတယ်။မူးသက်လေးပြင်းကြစဉ်ရေပြင်းပြင်းလေးဟာတနအီကို35မိုင်တီတိုက်ခတ်နိုင်ပါတယ်။ကျန်မြမပင်လေးပြင်းမှာလှိုင်းတင်တင်ရှိပါမယ်။လှိုင်းပြင်းမှာမြဝကျုံပေါ်မုံတမာခွေမွန်တနင်္သာရီကဲရွေးတဲ့ချောင်းနဲ့ကန်းလုံပင်လေးမျိုးမှာ6ပေမှ9ပေကန်းနဲ့ရခိုင်ကဲရွေးတဲ့ချောင်းနဲ့ကန်းလုံပင်လေးမျိုးမှာ4ပေမှ6ပေကန်းရှိနိုင်ပါတယ်။ဒီကနေ့ညနေဒီခပန်းချက်အနေနဲ့ကတော့ရှမ်းပြည်နယ်ရှေးပိုင်းနယ်ကယားပြည်နယ်တို့မှာတိမ်သည့်တွေဖြစ်တော်မူမကွေးတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းမလေးဒေသဒေသကြီးနဲ့နေပြည်တော်တို့မှာနေရာကွက်ကြားစကိုင်းတိုင်းဒေသကြီးထပ်ပိုင်းရခိုင်ပြည်နယ်အေရဝီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနယ်တောင်ပိုင်းတို့မှာနေရာကျကျဲချင်းပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာစစ်စိမ်နဲ့ကချင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာနှံ့ပြားမှုတိကျရွာပြီးတနင်္သာရီတိုင်းဒေသကြီးမှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်။နေပြည်တော်နဲ့ဤတဝိုင်းအတွက်ဒီကနေ့ညနေဒီခမန်းချက်မှာနေရာကွက်ကြားမှုတိကျရွာပြီးအမြင့်ဆုံးဘူးချိန်မှာ34ဒီဂရီစင်တီဂရိတ်63ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ဤတဝိုင်းအတွက်ဒီကနေ့ညနေဒီခမန်းချက်မှာလည်းနေရာကွက်ကြားမှုတိကျရွာပြီးအမြင့်ဆုံးဘူးချိန်မှာ33ဒီဂရီစင်တီဂရိတ်63ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဤတဝိုင်းအတွက်ဒီကနေ့ညနေဒီခမန်းချက်မှာလည်းနေရာကွက်ကြားမှုတိကျရွာပြီးအမြင့်ဆုံးဘူးချိန်မှာ36ဒီဂရီစင်တီဂရိတ်69ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခမန်းချက်အနည်းငယ်ကတော့မြန်မာနိုင်ငံမြောက်ပိုင်းဒေသများမှာထိကျုံမဲ့ခြေနေများဖြစ်ပေါ်နိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့နေ့လယ်12နာရီချိန်ထုတ်ပြန်တဲ့မူလဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြအကျမ်းမှာချမ်းသာကြပါစေရှင်။